အားလုံးပဲမင်္ဂလာပါမိတ်ဆွေတို့အနေနဲ့ကက်ကက်မှာ green screen ကိုဘယ်လိုဖြောင်းမလဲမသိသေးတဲ့သူတွေအခက်တွေ့နေတဲ့သူတွေအတွက် green screen ကိုဘယ်လိုဖြောင်းမလဲဆိုတာကိုကျွန်တော်တို့လိုက်လုပ်ကြည့်ရအောင်အရင်ဆုံးကျွန်တော်တို့ကက်ကက်ထဲဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်တို့ဒီမှာဆိုရင်ခဏလေးပါနော်ဒီမှာဆိုရင်ကျွန်တော်တို့ new project ဆိုတာရှိတယ်အဲ့ဒီတော့တစ်ချက်ဝင်လိုက်မယ် new project ရှိတယ်ဒီထဲဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်တို့ကဒီ green screen ပေါ့နော်ဖြောင်းမဲ့ဟာလေးကိုဗီဒီယိုတစ်ချက်ယူလိုက်မယ်နော်ယူပြီးကျွန်တော်တို့ F ကိုနှိပ်လိုက်မယ်နှိပ်ပြီးကျွန်တော်တို့ဒီမှာဆိုရင်ပုံမှန်ကြည့်လိုက်မယ်ဆိုရင်ဒီမှာဆိုရင်နောက်က green screen ပေါ်နေတာပေါ့နော် subscribe ဆိုတဲ့ဟာကြီးဒီမှာရှိမှာ green screen ကအနောက်မှာဒီတိုင်းပေါ်နေပါတော့အဲ့ဒါဆိုရင်ကျွန်တော်တို့က green screen ကိုဖျောက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီဗီဒီယိုကို slash မှတ်ထားပြရမယ်နော်ဒီဗီဒီယိုကိုဒီပေါ်မှာကျွန်တော်တစ်ချက် slash မှတ်လိုက်မယ်မှတ်ပြီးရင်ကျွန်တော်ဒီအောက်မှာရှိတဲ့ဟာလေးကိုညာဘက်ကိုနည်းနည်းဆွဲလိုက်မယ်ဆွဲပြီးကျွန်တော်ဒီမှာ background remove background ဆိုတာရှိအဲ့လိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ဒီညာဘက်မှာ chroma key ဆိုတာရှိအဲ့လိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီအပေါ်မှာဒါလေးပေါ်ပါလာပြီပေါ့နော်အဲ့လေးပေါ်လာပြီပေါ်လာပြီဆိုရင်ကျွန်တော်တို့ကအဲ့ဒီဟာကိုတစ်ချက်ရွှေ့လိုက်မယ်ရွှေ့ပြီးရင်ကျွန်တော်ဒီအမှန်ချင်းလေးကိုတစ်ချက်ချစ်လိုက်မယ်ဒီအမှန်ချင်းလေးကိုတစ်ချက်ချစ်လိုက်မယ်ချစ်ပြင်တော့ရပါပြီနော်ပြန်ကြည့်လိုက်မယ်ကျွန်တော်ဗီဒီယိုဒါဆိုရင်တော့ရပါပြီနော်အားလုံးပဲကျေးဇူးတင်ပါတယ်